ကျေးဇူးတင်လေဝန်တာလေးတို့ပြီးသားလူတွေပြန်ပြီးတော့တစ်ခါနှုတ်ဆက်ကြရအောင်လို့ပြုံးလေးနဲ့ပေါ့နော်ပြုံးလေးနဲ့ဟာလေလုယာကျွန်တော်တခါကြက်တဲ့ခါကျတော့အင်ဒီယိုလာတတ်တယ်နော်မိသားစုတွေနေကောင်းသလားနေမကောင်းဘူးလားဆိုတော့သိချင်လို့ဒါကြောင့်ကျွန်တော်ကားလေတာပါကျွန်တော်မသိဘဲနဲ့အိယာပေါ်မှာလဲချမ်းပြီးတော့မှရှိနေတဲ့ပုဂ္ဂိုလ်များဖြစ်ခဲ့ရင်သူထိန်ဆိုတဲ့ဥစုံပြီးကလာပြီးတော့မှဆုတောင်းပေးခြင်းလို့ကျွန်တော်ရောက်လာခဲ့တာဖြစ်ပါတယ်အကြောင်းလို့ဒီနေ့တနေ့နေ့တိုင်းမှာဒီလက်ပါတဲ့မျက်နှာကိုတွေ့တဲ့အခါမှာကျွန်တော်ရောက်ဝင်လာတယ်ဘုရားရှင်ကြည့်ရှုတော်ချီးမွမ်းတယ်ဟာလေလုယာအသင်းတော်ကြောင့်ကိုမြည်ကပီပြီးရှင်တဲ့16ငယ်18ခုအတူတကွအတန်လွတ်ပြီးတော့မှဖတ်မယ်ကျမ်းမာနဲ့ရောက်လာတာဖြစ်တဲ့အတွက်အတန်ကိုကျွန်တော်ကျမ်းစာဖတ်တဲ့အခါမှာနှမျိုးရှိတယ်ကျွန်တော်စိတ်ထဲမှာဖတ်တာတခုဘေးနာဘသူကြောင့်ဖတ်တာလဲကျွန်တော်တို့ကအမြဲတမ်းလာချောင်းမြောင်းနေတဲ့ပုဂ္ဂိုလ်ကြောင့်ဖတ်တာဟာလေလုယာမမထန်ထန်နဲ့ဖတ်ရမယ်စာရန်ကြောင့်ဖတ်ရမယ်အဲဒါရင်ကိုနှုတ်ပိတ်ပြီးတော့မှမပွတ်မလင်းမလုပ်ပါနဲ့ပွတ်လင်းဗမာလူနဲ့ရည်ထားတာဖြစ်တဲ့အတွက်ကျွန်တော်ဖတ်နိုင်မယ်လို့ကျွန်တော်ယုံကြည်တယ်တိနိတုံအေးငါကြောက်ပေါ်မှာငါအင်းတို့ငါတိဆောက်မည်သို့အင်းကိုမရဏနိုင်ရ၏တကားတော်သည်မနာရအာမင်ဒုက္ခပတ်တော်အပြင်ရောက်ရှိတိုင်းကိုဖျားရှင်ကောင်းကြီးပြပါစေအသင်းတော်လို့ခေါ်တဲ့အခါလူရှိစုဝေးတာကိုဘုရားရှင်မျက်မှောက်တော်ကိုမြင်ရတဲ့သင်းတော်ဖြစ်တယ်ဘုရားရှင်အတူရှိတဲ့နေရာဖြစ်တယ်ဗိမာန်တော်ကိုလည်းပဲမထီမဲ့မြင်ပြုတ်ချင်းမခံတဲ့ဘုရားရှင်ဖြစ်တယ်သူအင်းတော်မှာလာတဲ့လူတွေကသူ့ကိုစာငတ်စော်နဲ့မွတ်သိပ်စော်နဲ့ဘယ်လောက်ပဲဝေးတချို့လူတွေဆိုလို့ရှိရင်2မိုင်3မိုင်လောက်ရှိတယ်4-5မိုင်ရှိတယ်တချို့ကျွန်တော်ပြောမယ်အုတ်ရှိကုန်းလာတဲ့ဘွိုက်တွေအသွားပြန်မိုင်30ရှိတယ်15မိုင်ရှိတယ်အဲ့ဒီကနေပြီးဘုရားလာရှိခိုးတယ်ဘုရားကိုချစ်လို့ဖြစ်တယ်ဘုရားကိုချစ်ပြီဆိုရင်တော့ဘယ်လောက်ပဲကျွန်တော်အခုလည်းမူးရွာပါတယ်ခုမူးရရောက်ပြီဘယ်လောက်ပဲမူးရွာရောက်လာကြမှာပဲဘယ်လောက်ပဲဒီပူဒီနေ့ဒီပူတာတော့လာပါတယ်တော်ပူတယ်နော်မိတ်ဒီထွက်လို့ကျေးဇူးတော်ပဲကိုလိတ်ဒီလိတ်တွေကုတ်ဒီကုတ်တယ်အားလုံးကုတ်နေရတယ်အဲကြောင့်မလို့ကျွန်တော်တို့ဘုရားရှင်ကိုချစ်တဲ့အခါဘယ်လောက်ပဲဝေးပြောမယ်ဆိုလို့ရှိရင်အင်းတော်မိသားစုတွေမှာအခက်ခဲရှိနေတယ်အခက်ခဲဘယ်လောက်ပဲခက်ခဲဒီခက်ခဲဘုရားရှင်တတ်နိုင်တယ်ငါဘုရားကြောင့်ကိုပြီးမယ်ဆိုတဲ့စိတ်နဲ့လာတယ်အဲ့ဒီအတွက်နဲ့မိဘညီကိုမောင်နှမတွေကိုဗိမာန်တော်ကိုရောက်လာတယ်ကျောင်းသားတွေဝိုက်ရဖို့ကြိုးစားတယ်အဲ့ဒါပဲပါလေဘုရားရှင်မှာရှိတယ်ပညာကိုလူချင်းတဲ့လူကဘုရားရှင်စီမှာဆုတောင်းပါလို့ပြောတဲ့အတွက်ဘုရားရှင်ကိုဆုတောင်းပါတယ်လူငယ်တွေလာတဲ့မူလတန်းပညာရှိဖို့တာသမီတွေလာတဲ့အလယ်တန်းပညာ high school ထက်တန်းပညာနဲ့စစ်မြင့်ဒီတက္ကသိုလ်ကျောင်းတက်နေတဲ့လူငယ်တွေလာတယ်ဒါပါလဲဆိုတော့ပြီးဆုံးအောင်ကြမ်းမာနဲ့ငါဒီကြီးမှန်းထားတဲ့အကြောင်းကိုတက်နိုင်ဖို့တွေ့ဆိုပြီးတော့ကြီးမှန်းပြီးတော့ဘုရားကျောင်းကိုလာတယ်ဘုရားကျောင်းကိုလာတဲ့အကျိုးကျေးဇူးလည်းရှိတယ်နောက်ဘုရားကျောင်းလာတဲ့အခါမှာဘာနံပါတ်1ကျမ်းစာဥပါလာမယ်နံပါတ်2အလုံးမွေးပါလာကိုလူငယ်တို့ထည့်ပြီနော်နံပါတ်3ကပါလဲစိတ်နှလုံးပါလာရမယ်စိတ်နှလုံးမပါဘဲနဲ့ငါယူမှာငါဝတ်စာတည်ခဲ့တာတူသွားမလားမသိဘူးနောက်ပြန်လဲကြည့်ချင်တယ်စိတ်နှခွက်လေးတွေလည်းပေါ်တယ်အဲ့တော့ဒါရီရပါလဲဆိုတော့ကျမ်းစာပါမယ်စိတ်ပါမယ်လူငွေပါမယ်ဆိုရင်တော့ဒါပါသဘောလေယေရှုခရစ်တော်ရဲ့နောက်ကိုလိုက်တဲ့ခရိယန်ယုံကြည်သူအရှင်မန်ဖြစ်တယ်ဆိုတဲ့တက်တည်ပဲအဲ့ဒီပုဂ္ဂိုလ်ကကောင်းကြီးမင်္ဂလာခံစားထိုင်သူဖြစ်တယ်
ဒီအတွက်ကိုအသင်းတော်ကိုခြေပြုတ်ပြီးတော့ယုံကြည်သူများကျွန်တော်တို့ဘုရားရှင်ကကောင်းချီးပေးတယ်လုပ်ငန်းတွေကိုဘုရားရှင်လမ်းဖွင့်ပေးတယ်ဒါပါလဲဆိုရင်ဘုရားကျောင်းကိုခက်ခဲတဲ့နေရှာတဲ့အတွက်ဘုရားရှင်လည်းကျွန်တော်တို့ကိုရှာဖွေပေးပါလေကျက်သေးရကာလနေပြီးတော့မှအင်ဂျာမီကွတ်ထိုင်ဒီတရားပိုက်ဆံဆွေးငွေအားလုံးကိုဘုရားရှင်ပြင်ဆင်ပေးတယ်ဘယ်သူလုပ်တာလဲပေးပတ်ဝန်းကျင်လူတွေပဲလာပြီးတာစာရလာမပြီးတော့လူတွေလာပြီးတယ်ဘယ်တော့ကောင်းတယ်လဲတခါခါကျတော့ကျွန်တော်တွားတယ်ဟေးရှာခဏကျွန်တော်လက်သွားတယ်စပင်းကရှင်နဲ့သွားတယ်ဆိုတော့တခါခါကျဦးလာဝင်းနဲ့သူဆိုင်ကတာလစ်မကြောက်သူများအော်တာပြောဟေးရှာခဏလက်ကြည့်တယ်ရက်ထားတယ်ရှားတယ်တယောက်ခေါ်နေတယ်ဆိုတော့အဲ့နဲ့လက်ထဲမှာကြိုက်ထားတဲ့လူငွေကျွန်တော်လာပေးတယ်အဲ့ဒါလည်းကောင်းကြည့်ဖြစ်တယ်ဒီလူကိုအသုံးပြုပြီးကျွန်တော်ကိုအလူငွေပို့ပေးတယ်ဘုရားရှင်ဘုန်းကြီးပါစေနောက်တစ်စက်တည်းခုနလုတ်ပြီးပြီအလူငွေပါရမယ်စိတ်ပါရမယ်နောက်ကျန်းဆောင်ပါရမယ်နောက်တစ်ခုကြံသေးတယ်ပဲဘာရှိလဲဟမ်မဆွဆောက်လားဟင်းဖုန်းนี่ပိတ်ထားပါဟာလေလုယာဟင်းဖုန်းนี่ပိတ်ထားဘူးပလောင်ဆိုတာနဲ့ကိုလည်းနောက်ဆက်ပြေးတယ်ဘီနာပုဂ္ဂိုလ်ဘယ်ညာပုဂ္ဂိုလ်ရှိတော့ပုဂ္ဂိုလ်အတန်မီတဲ့အတွက်အာယုံပြတ်သွားဦးစုပြီးပြောတဲ့အတန်ကိုမကြားတော့အဲကြောင့်မို့ဟင်းဖုန်းခဏလေးပိတ်ထားစီခြင်းနဲ့အရေးကြီးတယ်နှုတ်ကပတ်တော်ဟာမနေ့ဒီနေ့နောင်ကာလမပြောင်းမလဲနှုတ်ကပတ်တော်ဖြစ်တယ်ဘေရုတလုံးမှမပြည့်စုံပဲနဲ့ပြန်မလာရဘူးလို့ပြောတယ်ဟေရှာယ prophet ဟေရှာယပြောတယ်နှုတ်ကပတ်တော်ဖြစ်တယ်ကျွန်တော်လည်းပြုတ်ကြမှာဆိုလို့ထိတ်တင်းတာတချို့ဟာအတင်းတော့မလို့ဘူးကွာငါစုတော့ရင်ရတာပဲလို့ပြောတယ်တွေ့ဘူးသလားကြားဘူးမြင်ဘူးသလားဟုတ်ရဲ့လားအဲ့ဒီပုံကိုယ်ကြီးအတင်းတော့မလို့ဘူးငါစုတော့ရင်ပြီးတာပဲနောက်ပြီးတော့ပါပဲငါကျိုးစားနေပြီးတာပဲကွာဒီခေတ်ဒီကာလမှာကိုကျိုးစားမှကိုစားအခုတော့မရှိတော့အတင်းတော်မှာတယောက်ရှိတယ်နာမည်တော့ပြောချင်ဟေးမင်းကမဲနေနေဖျားချောင်းတော်မင်းနေမို့ကိုခြံထဲမှာအဲ့ဒီကရွှင်းရွက်တွေကိုတေးချကိုစိုက်ပြီးတော့မှပြုတ်စို့အဲ့ဒါမိဖို့ချံကိစ္စလုံလောက်တယ်ဟာဒီနေ့ဖျားချောင်းတော်မင်းနေလေကြောက်ကြမင်းမငါကြွေးတာလားဖျားကြွေးတာလားဖျားကြွေးတယ်သူဘယ်တော့မှမဝင်မခံဘူးပြောင်းမပေါ်သေးဘူးဘုရားကျောင်းလာရင်သူစူပုတ်ပြီးရောက်လာတယ်သူများပြုံးဆွေးပြီးတော့ဘေးနာလူတွေအရင်ပျော်ရွှင်နေနေစမှာသူကချက်မှာရက်ပူပြီးတော့မှရှာရှုပ်ပြီးမင်းကဒီဘုရားကျောင်းမဆောက်သေးဘူးလားဘာလို့မဆောက်သေးလဲငါဒီတော့ဆယ်ဘူးတကူပြီးတာအေးဒီမှာဆယ်ဘူးတကူထားပြီးတာဘယ်နဲ့တက်ရှိပြီလဲကျွန်တော်တင်းအောင်ရှင်လုပ်တဲ့တက်တန်းမှာခင်ဗျားမိသားစုကလာတဲ့ဆယ်ဘူးတဘူးကျွန်တော်ရှိစရင်မဝင်သေးဘူးဘယ်လောက်ရှိပြီလဲမင်းအဲ့ဒီဆယ်ဘူးတဘူးကူးတာပေါ့ကွာအေးမန်ချက်စတဲ့ဆိုချမ်းသာပါစေသိရှိပါစေကျွန်တော်ပြောတာအားနဲ့လို့ပြောပြီးတော့မှငါတော့ကော်ဖီဖြော်ထားအောင်လုပ်တာဗါလဲဆိုကျွန်တော်လူပြလို့ပဲငါတော့ကော်ဖီဖြော်တဲ့ငါအင်တာတက်ဦးမယ်ပြန်လာရင်မင်းနဲ့ငါဆွေးနွေးချင်စီပြန်လာတော့ကျွန်တော်အဲ့ဒီပါသူ့ပြီးတော့မှကျွန်တော်အင်တာတက်ခိုင်းမှကျွန်တော်အင်တာတက်နေတာသူ့ဝင်မသိတော့ဘူးဟာဒီကောင်ကတော့တော့မကြလေကောငါ့တော့ကော်ဖီမတိုက်ချင်ဘူးကော်ဖီမတိုက်ချင်တာမို့လေအဲ့ဒီအန်ကဲအင်တာတက်တဲ့နားမှာကျွန်တော်ရှိနေတယ်အဟုတ်လားရေနောက်တစ်ခါမှပေါ်ပေါ်ငါပြတ်မယ်အဲ့လိုဟာမျိုးရှိတယ်ဒါကြောင့်ကျွန်တော်တို့ငါကြိုးစားရင်ဖြစ်တယ်ဆိုတာမှန်ကောင်းမှန်မယ်တချို့လူတွေကအစတော့ကောင်းပါလေ
မဲ့အဆုံးမှာတော့အဲ့လိုပြောတဲ့လူတွေကအောင်မြင်တဲ့လူအလွန်နေပါပါတယ်။ဘာလဲဆိုတော့အသင်းတော်နဲ့လက်တွဲပြီးတော့မှဘုရားရှိအလူတော်ဟာအသင်းတော်မှာဘုံပြုရမယ်။အသင်းတော်မှာချီပြုပြီးတော့မှပြုရည်ကျွန်တော်သင်းတော်တွေပြောတာကိုအသင်းတော်ကိုဘုရားရှင်ခုနပါလေခရစ်တော်ကသူဆောက်ထားတဲ့သင်းတော်လို့ပြောတယ်။လူဆောက်တာမဟုတ်ဘူး။မရဏနိုင်ငံမနိုင်ဘူးလို့ပြောတယ်ကျွန်တော်တို့ဒီသင်းတော်ကြောင့်တည်တည်တာပုဂ္ဂိုလ်တွေရှိမှာပဲ။ပြီးခဲ့တဲ့လေးမကြသေးခင်လေးอ่ะကျွန်တော်တို့တရုတ်တိုက်ကားတွေကြည့်ခဲ့ရတယ်အဲ့ဒါနဲ့ကျွန်တော်တို့ဘုရားရှင်လူတော်တော့သူတို့ကတော့စာရာနဲ့ပေါင်းတဲ့သူတွေဆိုတော့ဘုရားရှင်သူ့လုပ်ငန်းကိုသူလုပ်တယ်သူဆောင်ရွက်သွားတယ်အဲ့တော့အခုတော့မရှိတော့ဘူးသူတို့တဲလို့အခုထောင်းတယ်ဒါကြောင့်မလို့ကျွန်တော်တို့အသေးတော်ကိုချီပြုတ်ပြီးတော့မှအများအားအစပြုတ်ဖို့ရပြားလို့ရှိတယ်။ဘာပဲပြုတ်ဒါကြောင့်ကျွန်တော်တို့ဒီအသင်းတော်မှာ morning devotion ဆိုတခါဖွင့်လာတယ်3လလောက်ကြာတယ်။အဲလူတွေတိတ်မလာတဲ့အခါမှာကျွန်တော်မိသားစုတွေပဲဆမန်ပြည့်ပါဝင်။တမှုတော်ဆောင်နေကျွန်တော်တို့စုတောင်းတယ်။ယုံကြည်သူအားလုံးလာပြီးတော့မှအာယုံစုတောင်းဖို့မနေ့အာယုံဦးစုလုံးတဲ့ခါမှာကျောင်းဦးတုံတဲ့ချက်မလို့မနေ့9နဲ့ရောက်လာပြီးပြီကျွန်တော်ခုနကကျွပိတ်ခုနကရှိရောက်လုံလောက်တယ်မနာရစုတော့ကိုကိစ္စတွေမှာလာစုတော့ပြီးသွားပြီကျွန်တော်တိတ်ဆိတ်ဆိုဘုရားရှင်မျက်မှောက်တော်မှာစုတောင်းပြီးတော့မှတနေ့တောင်ဆေးခုပြီးတယ်စုတောင်းရင်အင်မာလဲမနုမနနဲ့ခါလဲစိတ်မပါတပါနဲ့စုတောင်းနေမြန်စားဖို့ဒီလိုအမျိုးနိုင်ခွက်လောက်ပြီးတော့မှစုတောင်းရင်ဒီနားလေးမှာထိုင်လို့ပဲပဲထိုင်ကုန်ပေါ်မှာပဲထိုင်လို့ပဲပဲစုတောင်းတော်လို့ရတယ်အကြောင်းကျွန်တော်တို့စုတောင်းခြင်းကိုခြေခံပြီးတော့မှဘုရားရှင်ရဲ့အလူတော်ကိုရှာကဒူးထောက်ပြီးတော့ဘုရားရှင်နှုတ်ကပတ်တော်တုံးတင်ရာကိုလမ်းပြပြီးတော့မှဝန်ခံပြီးတော့မှအသက်ရှင်မယ်ဆိုရင်ကျွန်တော်ရဲ့ဘဝအသင်းတော်မှာထားခဲ့မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကအောင်မြင်ခြင်းအတွက်ဘုရားအာမခံပေးခြင်းကားတဲ့ပုဂ္ဂိုလ်ဖြစ်တယ်။ဟာလေလုယာ။ကျွန်တော်ရဲ့ဘဝကိုတင်းတော်မှာကိုထားခဲ့ပါဘုရားရှင်သာဝင်ကြည့်တယ်။ဘုရားရှင်ကောင်းကြီးပြမယ်။ဒါနဲ့အသင်းတော်ဘာတန်ဖိုးဘယ်လောက်ရှိတယ်လဲအသင်းတော်တန်ဖိုးဘယ်လောက်ရှိတယ်ပြောပါဦးအသင်းတော်ရဲ့တန်ဖိုးဘယ်လောက်ရှိတယ်လဲဒီဘက်ကအုပ်စုပြောပြီးဒီဘက်က B group ဖွဲ့တွေပြောဒီဘက်က A group ဖွဲ့ပြောပါဦးစာမီးပွဲတော့မဟုတ်ပါဘူးနည်းနည်းထင်တာပြောပါဦးကျွန်တော်ဆွေးနွေးမယ်အသင်းတော်တန်ဖိုးဘယ်လောက်ရှိတယ်လဲဟမ်ပြည့်တယ်မရနိုင်ငံတော်မနိုင်တဲ့တန်ဖိုးလားတင်းတို့တန်ဖိုးကဘယ်လောက်လဲဆိုတဲ့အခါကျလို့ရှိရင်ယေရှုခရစ်တော်လောက်ရှိတဲ့တန်ဖိုးရှိတယ်ဘာလို့လဲဆိုတော့ယေရှုခရစ်တော်ကသူအသက်ပြီးပြီးတော့ရွေးကောက်ဝယ်ယူခဲ့တာဖြစ်တယ်ယေရှုခရစ်တော်လောက်ရှိတဲ့တန်ဖိုးရှိတယ်ဟာလေလုယာယေရှုခရစ်တော်လောက်တန်ဖိုးရှိတဲ့တင်းတော်မှာပါဝင်ရတဲ့အားလုံးလက်ခုပ်သေးပြီးတော့ချီးမွမ်းကြအောင်ဟာလေလုယာဟာလေလုယာကျွန်တော်ကျမ်းမှာတန်ကြချင်တယ်လို့ကျွန်တော်ပြောတာတန်လည်းမကြောက်ဘူးတန်လည်းမကြောက်ဘူးနော်ဒီနေ့ချီမကောင်းတယ်အသင်းတော်အတွက်ဖြစ်ဖို့ရတဲ့ယေရှုခရစ်တော်အသေးခံပေးခဲ့တယ်အသေးခံလို့ဘုရားသားသမီးတွေဖြစ်တဲ့အခါမှာဒီနေရာမှာကျွန်တော် assembly လုပ်တာ AG's assembly of God လို့ခေါ်တာဒီဘုရားကျောင်းရှိမှစိုက်မှုရှိတယ် assembly ဆိုတာစုဝေးတာဘုရားရှင်လူစုလူဝေးတွေကိုစုဝေးနေတာဘုရားရှင်သားသမီးများတဲ့ဘုရားရှင်ကလေဝါကားတွေတော့သူအသက်စတိပြီးတော့မှဇွေးကောက်တာဖြစ်တဲ့အတွက်ယေရှုခရစ်တော်လောက်ရှိတဲ့တန်ဖိုးရှိတယ်ဘယ်သူကမှမထီမဲ့မြင်ပြုလို့မရဘူးအသင်းတော်ကိုသာဖြည့်ပြုမယ်ဆိုရင်ဘုရားရှင်မျက်မှောက်တော်ကိုခံစား၍ကျွန်တော်တို့ဆုတောင်းခြင်းရဲ့လူအမှုစိတ်ဆန္ဒမြတ်ကိုအမြန်ဆုံးနိလကိုရပ်ပိုင်းနဲ့ပြည့်စုံမှုကတိတော်ရှိတယ်ဟာလေလုယာ
ဒါနဲ့အသင်းတော်ဘယ်သူပိုင်လဲအသင်းတော်ဘယ်သူပိုင်လဲလို့ကျွန်တော်ဟုတ်ကဲ့ဒီဘူရာကွေးမှာခရစ်ဘုရားကျောင်းတစ်ခုရှိတယ်ဘာကျောင်းလဲအန်ဒီချီကျောင်းလဲချီကျောင်းဘယ်သူလဲဦးစုံပြီးဆိုတာပါလဲမသိပါဘူးဟုတ်လားမသိဘူးဦးစုံပြီးပိုင်တယ်လားဘုရားကျောင်းလူတွေကပြောတယ်အကြီးကြီးတယ်နော်ဟာဆက်စုပြီးပိုင်တာကျွန်တော်ဒီနေရာမှာဘုရားရှင်ရဲ့ဝတ်ပြုဘုရားရှင်တဲ့ဝတ်ပြုကိုးကွယ်ဖို့ယုံကြည်သူများဘုရားရှင်ရဲ့မိတ္တာပွဲဖို့အသင်းတော်ကိုလောကရဲ့စားလောကရဲ့အလင်းကဲ့သို့လင်းဖို့ရန်အတွက်ဒီသုံးချက်ကိုမျှော်မှန်းပြီးတော့မှတန်ရှင်းသောဝိညာဉ်တော်ကျင့်ဝတ်ဖို့ရန်အတွက်ဒီနေရာမှာဘုရားရှင်ရဲ့ဗိမာန်တော်ကိုတင်ထားတာဖြစ်တယ်ဒီအတွက်ကျွန်တော်တို့ပိုင်ရှင်ရတော့တခါကကျွန်တော်လူပုဂ္ဂိုလ်နာမည်ပြီးပါတယ်ဒါမသိလိုက်ဘူးလေဥစုံပြီးတယ်စခဲ့တယ်ဥစုံပြလို့ထင်တာဥစုံပြဖို့ပါကျွန်တော်ဟုတ်ဒီတဲ့တော်လည်းမြောင်မြောင်ဆိုတော့လူကဲတဲ့ရှိရတော့ကြတယ်ဗုဒ္ဓဘာသာရေးကဲတဲ့ရှိရတယ်မွတ်စလင်တွေတရုတ်တွေကဲတဲ့ရှိရတော့တယ်နောက်ပါရှိတယ်ကရင်တွေချီတွေတရင်သားတွေမော်နေကဲတဲ့ချင်းစိတ်ချလို့ကဲတဲ့ချင်းရရှိမှုရဘဲနေလာတယ်တချို့ပူတော်တချို့ပါနေလာတချို့ကကောတော့ဘိတ်ဘက်ကနေလာတယ်ပူပတဲ့ဘက်ကရှစ်တွေဘက်ကနေလာတယ်ဒီနေရာနေပြီးတော့ကဲတဲ့ချင်းရရှိတော့ကြတယ်ဘုရားရှင်အသက်နဲ့ပြီးဝယ်တဲ့နေရာမှာယေရှုခရစ်တော်လောက်တန်ဖိုးရှိတယ်ခရစ်တော်ရဲ့အသင်းတော်ဟာလူမျိုးပေါင်းစုံလာပြီးတော့ခရစ်တော်ကိုမြင်တွေ့တယ်ယေရှုခရစ်တော်ကိုဝင်ကူးပွေသွားတယ်ခရစ်တော်ကိုသက်သခင်နဲ့ကယ်တင်ပိုင်ယုံကြည်တဲ့ခံသွားတယ်ဒါကြောင့်မလို့ပိုင်ရှင်ရတော့လူနာမဲ့ဖို့ယေရှုခရစ်တော်ပဲဖြစ်တယ်ဟာလေလုယာယေရှုဖြစ်ပါတယ်ပိုင်ရှင်ရှိစေကတော့ယေရှုဖြစ်ပါတယ်ကျွန်တော်ကတော့ယေရှုခရစ်တော်မလာခင်နေ့မှရှိနေတဲ့ကျွန်တော်တို့ချစ်တဲ့မိဘညီကိုမောင်နှမများတို့နဲ့အတူတကွဒီဗိမာန်တော်ထဲမှာရှိနေစေကားတာကျွန်တော်သင်အောင်ဆရာလုပ်ပြီးတော့မှသင်အောင်ဆရာဆိုပါလေသူထင်းလုပ်ပြီးတော့မှဒီသူတော်စုတွေကိုသူတကွနှုတ်ကပတ်တော်ကိုကျွေးမွေးဖို့ဝတ်ပြုကူးကွယ်ဖို့ချီးမွမ်းဖို့ဖို့လူငါလမ်းပြသွန်တဲ့ပူဆောင်အကြံပေးပြီးတဲ့သူထင်းတရားဖြစ်တယ်ဒီအတွက်ကျွန်တော်သင်တော်ကိုမပိုင်ဘူးအကြောင်းနဲ့တဲ့တော်ကိုပိုင်ရှင်တဲ့ပုံကိုရှိတယ်ကြည့်တဲ့ပြဿနာတက်သွားတယ်ဘုရားရှင်လွတ်ပွက်ခါသိတယ်ဘုရားရှင်မြောက်မောက်တော်မှာဘုရားရှင်အငွေ့ထွက်တယ်ဒီဗိမာန်တော်မြေကြီးကိုအပိုက်ပိုက်ကိုသူကပိုက်ပြီးတော့မှဒီဗိမာန်ကိုပိုက်ပိုက်လို့မိသားစု9ရင်တောင်းနေခြင်းတယ်ဘုရားရှင်ရဲ့ကြံစီကိုလွတ်ပွက်ကြုံမုန်းတယ်အဲ့ဒီစပြီးတော့တဲ့တော်မှာစပြီးတော့ပြဿနာဖြစ်တော့တယ်အဲ့ဒီပုံကိုဘုရားရှင်သူ့ရဲ့အသင်းတော်မှာမထားဘူးဘုရားရှင်အသင်းတော်မှာနေပိုင်ခွင့်တော်မရှိဘူးလုံးပိုင်ခွင့်တော်မရှိဘူးအလုံးမှုဆောင်တွေမှာလည်းရှိတယ်အလုံးမှုဆောင်ခွင့်လည်းမပေးဘူးတာဝန်တော်မှာဓမ္မဝတ်တော်မှာဒီနေရာမှာတာဝန်ယူခွင့်တော်သူတို့မရဘူးဒါနဲ့သူတို့ပြတ်သုံးသွားတယ်ပြန်သွားကြပြီဆိုတော့တခြားနေရာရောက်သွားကြပြီဘုရားရှင်ထိုက်တာမှဒီနေရာမှာဘုရားရှင်ပူဆောင်ပေးတာအားလုံးသောသူများဒီနေရာမှာထိုက်တန်လို့ဘုရားရှင်နဲ့ထိတွေ့ဖို့ရအတွက်ပူဆောင်ပေးခြင်းခံရတာဖြစ်တော့ကြောင့်ရောက်ရှိတိုင်းကိုဘုရားရှင်ကောင်းခြင်းပေးပါစေအဝိဆုံးလာတဲ့ပုဂ္ဂိုလ်တွေလည်းဘုရားရှင်ကောင်းခြင်းပေးပါစေအမြဲတမ်းပုံမှန်လာတဲ့လူတွေရောကြိုးစားပြီးဘူးရွာနေပူလာတဲ့ပုဂ္ဂိုလ်တွေအင်တော်တိုင်းစက်သားဟဲ့အမြဲတမ်းချက်နိုင်ပါစေအမေသားဟဲ့နိညာမပြတ်ချက်နိုင်ပါစေစီပြဟဲ့နေရာယူပါစေစိတ်နှလုံးအလိုပြီးဆုံးခြင်းကောင်းခြင်းပြပါပါစေစီပွားတူတဲ့ပါစေအင်းတိုင်းမှာကားပိုင်ရှိပါစေဟာလေလုယာဒါပါလဲဆိုရင်တော့အသင်းတော်ရဲ့တန်ဖိုးရှိခြင်းကိုဝန်ခံလို့သူတိုင်းမင်္ဂလာဖြစ်တယ်ဘုရားရှင်ပြောလူတွေကတော့တဲ့
လူတွေပါစက်ကနေပြီးတော့ငါ့ကိုတော့ချစ်တယ်ဒါပေမဲ့ကိုစိတ်ဝိညာဉ်3ပါးစလုံးနဲ့မချစ်ဘူးအဲ့ဒါဘယ်မှာလဲဆိုရင်ကပ္ပခရိယာယုံကြည်သူများရဲ့တက်တာနဲ့နိုင်ရှင်ပြီးတော့ကပ္ပမတန်းတဲ့ထားတဲ့စာရဖြစ်တယ်မြန်မာနိုင်ငံလည်းပါဝင်တယ်အိမ်မှာအဲ့တော့မြန်မာနိုင်ငံမှာရှိတဲ့ပုဂ္ဂိုလ်ဘုရားတော်ချစ်တယ်ကျူးသားတယ်ဒါပေမဲ့တခါကမှကျွန်တော်တို့စိတ်ရှိတဲ့လောက်ကိုဘုရားမဆောင်တဲ့အခါမှာဘုရားရှင်ဝန်နေဆက်ဖြစ်တယ်တော်ဝန်နေဆက်စိတ်ကောင်းဆက်ဖြစ်သွားစီတယ်ဒီနေ့တော့ကျွန်တော်ဗာပြောချင်လဲဆိုလို့ရှိရင်တော့ကျွန်တော်တို့ခရစ်တော်ရဲ့အသင်းတော်မှာခရစ်တော်ရဲ့အလိုတော်ကိုလိုက်ရှာရမယ်ခရစ်တော်ရဲ့အလိုတော်ကိုလိုက်ရှာရမယ်ဒီဘက်မှာရှိတဲ့ပုဂ္ဂိုလ်ယေရှုခရစ်တော်အလိုတော်ကိုလိုက်ရှာရမယ်ဘယ်လိုလိုက်ရှာရမလဲဒူးထောက်စုတောင်းပြီးတော့မှလိုက်ရှာရမယ်ဟာလေလုယာဒူးမတုံးပဲနဲ့စုမတောင်းမဖျားလူတော်ထဲမှာသွားတယ်ဆိုတော့ဖြစ်နိုင်ဘူးစုမတောင်းနဲ့အမှုတော်ဆောင်စုမတောင်းနဲ့တန်ထောက်လူကြီးစုမတောင်းနဲ့မြို့သမီးကောင်းဆောင်စုမတောင်းနဲ့လူငယ်ကောင်းဆောင်စုမတောင်းနဲ့ Sunday School ကောင်းဆောင်စုမတောင်းနဲ့အသင်းတော်ကြာဆင်းလိမ့်မယ်ကြာသွားလိမ့်မယ်ယေရှုခရစ်တော်ကိုယ်တိုင်စုတောင်းပါလို့ပြောတယ်စုတောင်းခြင်းအပြင်ပဲဒီလောကယုံဖြတ်တတ်ရမယ်လောကရန်တရားကိုကျွန်တော်တို့ကြုံတွေ့နေရင်းနဲ့ဖြတ်တတ်ရမယ်လမ်းမှာကျွန်တော်နွားကိုတွေ့လို့ရှိရင်စုတောင်းနေရင်းနဲ့အခက်ခဲဖြစ်တဲ့နွားတွေ့လို့ရှိရင်ဘယ်လိုလုပ်မလဲမောင်းထုတ်မယ်တစ်ပင်တွေ့လို့ရှိရင်ဘာလုပ်မလဲဖြတ်ပြီးတော့ဖုတ်ပြီးတော့မှဖယ်ရှားလိုက်တယ်လူကိုတွေ့ရင်ဘာလုပ်မလဲရှောင်ပြီးတော့မှကျွန်တော်တို့ကြော်သွားမယ်ရှောင်ကွင်းမယ်ဖျားရှင်လူတော်အဲ့လိုအမျိုးလာတယ်ကျွန်တော်ဒူးထောက်ပြီးတော့ရှာလူတော်ကိုရှာမယ်စုတောင်းခြင်းကိုယေရှုခရစ်တော်ရဲ့မဟာခိုင်းစီချက်လည်းဖြစ်တယ်မော်ဘီရောက်တော့ကျွန်တော်မျိုးမရှိပါဘူးမျိုးဆိုလို့ကျွန်တော်ဘယ်သူနဲ့ပရမောဆုံးတွေ့တယ်ဆိုဘူရီမကမ်းလို့မိသားစုနဲ့တွေ့တယ်သူတို့ဒီစိတ်ဓာတ်မှာရှိနေတော့ဖြစ်တယ်ကျွန်တော်ရဲ့မှာစတရောမှာမိတ္တာရနဲ့မိတ္တာနဲ့ရင်သုံးရင်နဲ့နေတယ်ကျွန်တော်တော့အဲ့ဒီတော့လဆာပဲဖြစ်တယ်လဆာကိုကျွန်တော်အခုချိန်မှာကျွန်တော်တွားရင်အကျိုးလူတွေကတတော်တငါးတော့ဟောက်ပြီးတဲ့လူတော့မရှိဘူးအဲ့ဒီမှာကျွန်တော်ရဲ့လဆာက900ဖြစ်တယ်900ကို3လပေါင်းပြီးပေးတယ်အဲ့ဒီအချီနဲ့အခုချီဘယ်လောက်กว่าပဲလဲကျွန်တော်တန်ဖိုးက900ပဲရှိတယ်ဘယ်လောက်ဝမ်းသာဆက်ပေါင်းလဲတေးဥဆရာပါသူများက3သိန်းလောက်ရတယ်ကျွန်တော်900ပဲရတယ်မြို့ထဲတော့ကျွန်တော်အကျွေနဲ့သွားတယ်ပလောက်ဆိုတော့ကျွန်တော်လွယ်ရဲနေအကျွေယူရတယ်ပေးမရင်လေ15ပြတဲ့လိုင်းကားစီလို့ရတယ်ဆိုတော့ကျွေအပြတ်စီတွေပဲယူသွားတာတခြားဘူးပိုက်ဆက်မပါဘူးအဲ့လိုဟာမျိုးနဲ့သွားတဲ့အခါကျွန်တော်မော်ဘီမှာမျိုးမရှိဘူးကိုရောဖျားကျွန်တော်မော်ဘီကျွန်တော်သေဦးဆရာကြီးကဆက်ဆိုးပေးတဲ့မော်ဘီယာတဲ့ရှစ်သက်နေပြီဖြစ်တဲ့ဆရာဆိုးပြီးတော့ပြီးတော့အသင်းတော်တစ်ပါးဖြစ်သွားတဲ့အထိတာသနာပြုတ်ပြီးတော့မှအသင်းတော်ကိုထောင်ပါလို့ပြောတယ်ကျွန်တော်ကသိမရှိတော့ဘယ်နည်းစမှလည်းမသိဘူးအဲ့နဲ့စတရောကိုရောက်တယ်3ရင်ခေါင်းလောက်နဲ့မိတာခွိုက်တယ်အဲ့နဲ့ဒီခွိုက်ရင်မဖြစ်ဘူးကျွန်တော်တွေးကကျွန်တော်စဉ်းစားကျွန်တော်ရောက်ကြတယ်ကျွန်တော်စဉ်းစားတယ်ဒီခွက်ဒီဝန်ထမ်းတွေကဝန်ထမ်းရောက်ပေါင်း1000နဲ့ဒီတက်ခါ9ရင်ထောင်နဲ့ကျွေးပါဆိုရင်ငါဘယ်သူကျွေးငါ1000မကျွေးဘူး9ရင်ထောင်ကျွေးမယ်9ရင်ထောင်ကျွေးမှာဖြစ်တဲ့အတွက်ဒီနေရာမှာငါစတရောမှာမနေဘူးမော်ဘီထဲကိုဆွေးမယ်ဆိုရင်ကြည့်ရကျွန်တော်ညလုံးပေါက်ပြီးဆူတောင်းတာကိုရောပြကျွန်တော်မော်ဘီထဲကိုဆွေးတယ်ကျွန်တော်ကိုဘုရားเจ้าဖြစ်900မဲ့နေရာကိုကျွန်တော်ပြင်ဆင်ပြီးပါကျွန်တော်လိုက်ပြီးတော့တနည်းကြော်တဲ့အခါမှာနည်းမြောက်မှာကျွန်တော်ဒီထိနာဘက်ကိုဘုံမကတော့တယောက်ရှိတယ်ခါတူလိုက်ပို့တယ်လိုက်ပို့ပြီးတော့မှတရင်တက်တရင်ဆဲမယ်မော်ဘီမှာရင်ကြီးမရှိဘူး
ကျွန်တော်တို့လီတီလမ်းရဲ့ဥပုကျွေတာလုံနာလျာလီတီကိတက်ကိရှိမှာနှစ်ထပ်တိုက်နိုင်ငံနှစ်ထပ်တိုက်တခုရှိတယ်အဲ့ဒါကိုလုံချင်းတလကို6,000နဲ့အဲ့တော့6,000ဆိုတာတင်္ကနာကိုအဲ့လိုတောင်းလို့ရှိတဲ့ချိန်ပြီးတယ်ငားပြီးတော့အဲ့ဒါနဲ့ကျွန်တော်ကိုလာပြီးတော့မှဒီနေ့လူငားတယ်ဖွင့်ပွဲလုပ်တယ်ညနေကျတော့ကျွန်တော်တပည့်မစားခဲ့၄နာရီလောက်မှာကားလမ်းပေါ်နေပြီးတော့မှကြောင်တုံးတွေဟာမိုးရွာတယ်လို့လာကြလာတယ်ကျွန်တော်ခေါင်းမိုးဘောဘယ်သူလဲဆိုတော့ကျွန်တော်ကြည့်လိုက်တော့လူကြီးကြီးပြအဲ့ဒီပိုင်ရှင်ရဲ့တာသမီးကြီးဖြစ်တယ်လူကြီးကြီးအဲ့ဒီပုဂ္ဂိုလ်ရက်ွက်လူကြီးဦးဆောင်ပြီးတော့မှကြောက်လုံးကြီးခြေတလုံးကြောက်လုံးကြီးအဲ့ဒါနဲ့ကျွန်တော်ခေါင်းမိုးလာဖြစ်တယ်ကျွန်တော်လည်းငားလာဖြစ်တဲ့အတွက်ဟဲ့ဘယ်သူလဲဆိုတော့မင်းကအဲ့ဒီရက်ွက်လူကြီးဥက္ကရာမင်းကဒီနေရာမှာဖျားရှိခိုးရတယ်ဘယ်သူအမေနဲ့ဖျားရှိခိုးတယ်ကောင်းကင်အမေနဲ့လာတာကွာငါနိုင်ငံတော်တော်လာဖို့ငါလာတာဘူးရက်ွက်ကိုကောင်းကြီးပြီဘူးမင်းတို့ရက်ွက်ကိုငါဆူတောင်းပြီးကိုလာတာငါတို့မြန်မာနိုင်ငံဆူတောင်းပြီးငါရောက်လာတာမင်းတို့လူပြောပြီးတော့ဘာလို့ဒီရက်ဆိုင်ရဘယ်လိုခွတ်ပြောတယ်မင်းကဘယ်လဲငါရက်ွက်ဝတ်တာရကဥက္ကဋ္ဌဆိုမင်းရက်ွက်ထဲတာယာမှုဒီမကောင်းတဲ့လူတွေဒီနောက်မကောင်းတဲ့အမျိုးသားတွေဘယ်နည်းရောက်ရှိငါသိတယ်မင်းကဒီလာပြီးတော့ဖျားလူတွေလာတော့တာမင်းလာခဲ့တာဘယ်လဲငါတက်တော့ပဲမင်းဘယ်လဲအဲ့လိုပြောတာဟာတက်မောတော့ sorry ဆရာကြီး sorry မပြောတော့ဘူးလေအဲ့ဒါလည်းကျွန်တော်မပြောတော့ပဲလေသူပြန်သွားတယ်အဲ့ဒီဟာ fighting ပေါ်တော့ရောက်ချင်းအဲ့ဒါနဲ့ကျွန်တော်ဝတ်ပြုကိုးကွယ်ခြင်းကိုတနေရာမှာငါအိမ်မှာလည်း6လပဲကြာတယ်ဒီလေးလက်မထိတ်နာဂိတ်နာမှာတနေရာငားတယ်တနေရာပြီးတော့ဒီကိုရောက်တာဖြစ်တယ်ကျွန်တော်ဖော်မရှိကျွန်တော်ဆရာအခုတော့ဆရာတယောက်ဖြစ်တယ်ပေါ့နောက်ကချင်မျိုးသမီး2ယောက်ရှိတယ်အန်တီကျော်နဲ့အန်တီဒေါ်နန်တောင်တို့2ယောက်ဖြစ်တယ်သူတို့2ယောက်နဲ့ဒီထဲမှာကျွန်တော်ဖြာခင်းပြီးတော့မှဖျားရှိခိုးတယ်ဖျားရှိခိုးတော့ကျွန်တော်ဖျားရှိခိုးတဲ့လူကဘယ်နှယောက်လဲဆိုတော့3ယောက်ရှိတယ်တရားဟောမှာကျွန်တော်ဘယ်လိုတရားဟောမှာလဲမသိဘူးအခမ်းအနားမှုလုပ်မဲ့ပုံပေါ်လဲခမ်းနားဘယ်လိုလုပ်မလဲမသိဘူးစကားပြောပြီးတော့မှဒါဆိုလို့ရှိရင်အဲ့ကဲအန်တီကျော်ခန္ဓာမလို့ပြကျွန်တော်နည်းနည်းဝင်ငါမယ်ကျွန်တော်လည်းဝင်ငါမယ်ဆိုပြီးအဲ့ဒါနဲ့ကျန်းစာတစ်ပိုက်ဖတ်ပြီးတော့မှကိုကားတွေပါမလုပ်တော့ဘူးတဲ့ကြီးပဲဝင်ပြီးတော့ဝင်ငါပြီးတော့หนีကောင်းချုပ်တယ်အဲ့လိုဟာမျိုးနဲ့ဖြည်းဖြည်းနဲ့ဒီဘိတ်မှန်တော်ကဒီဘက်ချက်ပြီ90စာဟိုဘက်ကပြီ90 3ရက်အတွင်းမှာ3ကွက်ပေါင်းပြီးတော့မှတစ်ကွက်အဖြစ်နဲ့ဝယ်ယူပြီးတော့ဘုရားကျောင်းကိုစတဲ့ကျွန်တော်ရန်ချွေးပြန်တယ်ကျွန်တော်မနစ်ဆိုရင်ပူမပြောတော့3နာရီကျွန်တော်ထပြီးဆူတောင်းတယ်9နာရီထိတော့ရှောက်ဆူတောင်းပြီးတော့မှကိုရောဘုရားကျွန်တော်ဒီဘဲမှာအေးဝင်ကြီးလေးလုပ်ပါလေဒီဘယ်နေရာမှာပြေးဝင်ကြီးလုံးမလဲဆိုတော့ကျွန်တော်မှဖြေမရှိဘူးကျွန်တော်တခါဒီတရားပလင်ရှိမှာကျွန်တော်ငုံကြွေးတယ်အဲ့တော့ဒီလိုအုပ်တိုင်းတွေမကာသေးဘူးလေမွေရတာပေါ့မွေကြီးပဲဖျားချောင်းနေမှာမွေကြီးကျွန်တော်ရှေ့မှာကျွန်တော်ဆူတောင်းကျွန်တော်ခြေောက်ကမွေကြီးဖြတ်တာမွေရောက်ကြီးငန်းတော်ကြားကြီးမဲကြီးဘာမွေလဲတော့ကျွန်တော်လည်းမသိဘူးကြွတ်တရားဟူတော့လေးမှာတနေ့ကြတဲ့ခါတောင်းလေးပါခါမွေရကြွက်ကိုဖမ်းတာကြွက်ကလည်းယုံတာကိုကြီးဆိုပြီးတော့အော်တာအဲ့နဲ့ကျွန်တော်ဘာလဲဓမီထူးပြီးကြည့်လိုက်တော့မွေးတကောင်ကအဲ့ကြွက်ယူဖမ်းပြီးတော့အဲ့တိုက်ပေါ်မှာဒီလိုထုတ်တန်းပေါ်မှာပတ်ပြီးတော့မှဝမ်းမြုံနေတာအဲ့နဲ့ကျွန်တော်တတ်လိုက်ဆိုတော့ဂွန်တူကရဖြစ်တော့အဲ့ဒါချွတ်ကျွန်တော်တတ်ဆက်လည်းမရှိဘူးအဲ့ဒါဖနက်ကိုချွတ်ပြီးတော့ကျွန်တော်ဖနက်ဆောင်းနဲ့အဲ့လိုခါလဲမွေရဲ့ခါကိုဖြတ်ပြီးတော့ပေါက်တက်လိုက်တာခါလဲမွေကတန်းပေါ်တွေအောက်ကိုကျပြီးတော့မှဆင်းအိမ်မှာကျွန်တော်ခြေတော့ကျွန်တော်ဗရက်ကိုပြန်စီးပြီးတော့အဲ့ဒါတူ့ကောင်းကိုကျွန်တော်မြေကြီးနဲ့ပြန်နင်းချီပလိုက်တယ်တည်သွားတယ်အဲ့လိုဟာမျိုးနဲ့မွေတွေနဲ့လေခဏတပန်းလုံးရတယ်ဒီအတွက်ပါလဲဆိုတော့
ဖះလူတော့ကိုလိုက်ရှာဖို့ပြောတာပါကျွန်တော်ဆုတောင်းတယ်နောက်ပိတ်ဆုံးကြတော့ကိုကျွန်တော်ရှိလာပါလာတယ်အဲ့ဒီကချင်မျိုးသမီးနှစ်ယောက်သူ့မိသားစုနှစ်စုကကဲတင်ချင်းမရသေးဘူးဖះရှင်ကမင်းတခြားနေရာပြေးဝင်ကြီးလုံးမှာအခုမင်းနဲ့ပါဝင်လာတဲ့ပုံကူတော့ကဲတင်ချင်းရတယ်လားဟုတ်သားပဲဟုတ်သားပဲကိုရောဖះရှင်ကျွန်တော်အန်တီကျွန်တော်မိသားစုနဲ့အန်တီနော်နန်တော်တို့မိသားစုကျွန်တော်တို့ရင်မှာအင်းတရားရောကဲတဲ့ဖြစ်တဲ့နန်းတော်ပြီမယ်ကိုရောသူရှိပါဘုရားရှင်အလိုတော်ရှိသူတို့လက်ခံရှိပါကျွန်တော်အဲ့ဒါတော်မြည်ကြည့်တော့ရှာဘနေရကြာမလဲဆိုတော့အလုံးလုံး၃ပတ်တပတ်ပဲကြာ၄ရက်ပဲကြာမယ်၄ရက်ထဲမှာကျွန်တော်သူတို့ရင်မှာမဟုတ်ပဲနဲ့ဥစ္စာကျွန်တော်အင်ငားတဲ့နေရာမှာသူတို့စုတယ်အမှန်တော့ပဲသူတို့ဒီစုခရစ်တော်ကိုလက်ခံပြီးတော့အခုတော့တကယ်ဒုတိယဝေးပွားခြင်းခံရတယ်ရဲဘော်ကြီးကကျွန်တော်တို့ House of Worship ရဲ့အမျိုးသမီးကောင်းဆောင်များဖြစ်လာတယ်ဒီအတွက်ကျွန်တော်တို့လုပ်ငန်းတစ်ခုကိုတည်ဖို့ရတယ်ပရမခြေလမ်းကိုရကျွန်တော်ဘုရားရှင်လူတော်ကိုရှာတယ်ဒူးထောက်တယ်အကြည့်ကျက်ကိုကျွန်တော်ဒူးထောက်တယ်အဲ့တော့တင်းတော်ဖြစ်လာတဲ့အခါမှာတင်းသားဦးကြီးလည်းမရှိဘူးအဲ့ဒီတော့က၄ယောက်အဲ့တော့တင်းသားဦးကြီးမရှိတဲ့အတွက်ကျွန်တော်ကရှက်တယ်တင်းသားဦးကြီးလည်းမရှိဘူးတင်းသားအတင်းတော်ဆိုတော့ဘယ်လိုဟာမျိုးနဲ့တင်းတော်ဖြစ်လို့အတင်းသားတွေမရှိတော့အတင်းတော်ဖြစ်မလဲအဲ့ဒါဟာလေဝင်ကြီးလုံးဖြည်းဖြည်းနဲ့ Bible Camp တွေလူငယ်ကျမ်းစာသင်တန်းတွေလုပ်ပြီးတော့လူငယ်အများကြီးပြောင်းလဲတာတွေမော်ဘီမျိုးပေါ်မှာအဲ့ဒါနဲ့လူငယ်ကျွန်တော်အသင်းတော်မှာလူငယ်ဖွဲ့ဆိုတာကျွန်တော်အမေရိကရောက်သွားတယ်အခုဆမန်ပြည့်ရဲ့ကြီးကိုကပ်ကူလို့ဆိုလူငယ်ကောင်းဆောင်ဒီမှာဘုရားကျောင်းလှူအားပေးမှုဆိုတော့ထိတ်ကကိုကပ်ကူကဘုရားကျောင်းမှာဘုရားအတွက်လုပ်ငန်းလုပ်တယ်ဆိုတာက3ရက်စာရှောင်လို့တော့ရမှာမဟုတ်ဘူးဘုရားလုပ်ငန်းကအဲကြောင့်လူငယ်တွေလာခဲ့တယ်ညတော့ဘုရားလုပ်ငန်းဆိုတာထိုက်တာမှရတယ်လာခဲ့သူခါတဲ့လူငယ်20 30သူတစ်ချက်တည်းသူခေါ်တယ်လူငယ်တွေအခုလိုပဲအများကြီးပေါ်လာတယ်အသင်းတော်ကြီးသွားလာတယ်ဘာလဲဆိုတဲ့ခါကျတော့အသင်းတော်ကတနည်းပေးတနည်းဖြစ်တဲ့အခါမှာအသင်းတော်ဘာဖြစ်လို့အသင်းတော်တည်ဆောက်တဲ့အခါမှာအသင်းတော်ကြီးထွားရမယ်ဝိပုကိုယ်ကွယ်ခြင်းကိုကြီးထွားရမယ်ချင်းဝန်းခြင်းနဲ့ကိုယ်ကွယ်ရမယ်စုတောင်းခြင်းနဲ့တူတက်ရမယ်အသင်းသားဦးကြီးလည်းတူတက်ရမယ်ဆဆရရအားလုံးကတူတက်လာတယ်ဒီအတွက်ကျွန်တော်တို့အသင်းတော်ကိုတည်ဆောက်ရတယ်အသင်းတော်ကြီးပဲချက်ကဘုရားရှင်ကိုသူ့ကိုစိတ်ဝိညာဉ်၃ပါးစလုံးနဲ့ဘုရားရှင်ကိုအာပါတရားကိုကိုယ်ဝိပုကိုမေတ္တာရကိုဘုရားရှင်နဲ့တိုက်ရိုက်မေတ္တာကိုယ်မေတ္တာရကိုယ်တယ်ဆိုတော့ကျွန်တော်ပြောမယ်ဘုရားရှင်နဲ့စကားပြောဘူးလားပြောဘူးတယ်နော်ဘုရားရှင်နဲ့စကားပြောဘူးပြီဆိုလို့ရှိရင်တော့အဖေနဲ့သားအဖေနဲ့သမီးစကားပြောဘူးတဲ့လူတွေနည်းနည်းလေးလက်ထောင်ပေးပါဖေနဲ့စကားပြောဘူးတဲ့လူတွေလက်ထောင်ပေးပါဟုတ်ပြီကျေးဇူးတင်တယ်ကျေးဇူးတင်တယ်အဖေနဲ့စကားပြောတဲ့ချင်းကြီးမရောက်ရင်ဘုရားရှင်နဲ့မိတ္တာရဖွဲ့တယ်လို့တော့မှကျွန်တော်တို့တတ်မှတ်လို့မရဘူးဘုရားရှင်မိတ္တာဖွဲ့တယ်ဆိုတာနေရာစလုံးတကယ်မြတ်တဲ့ချင်းဆိုင်ပြီးတော့မှတာဖာနေရာစလုံးအတွက်စကားပြောနေတယ်လို့ပဲမင်းအဲ့ဒါနဲ့ကောင်းပါမလားငါသားအဖေအဲ့ဒါတော့ပြီးတော့တားလို့တယ်လို့တော့တောင်းတာပေါ့နော်တောင်းတယ်အဲ့လိုဟာမျိုးနဲ့တောင်းပြီးတော့အဲ့လိုဟာမျိုးနဲ့ကျွန်တော်တို့ပြုတ်ဖို့ရအတွက်အသင်းတော်ကိုကျွန်တော်တို့စခဲ့တာဖြစ်တယ်အသင်းတော်လည်းပဲကြာလာဒီနဲ့အများကျွန်တော်တို့အခုလိုဟာမျိုးလူတွေများလာပြီးကျွန်တော်အသင်းတော်နေပြီးခြားအသင်းတော်တွေရောက်အခုဆိုလို့ရှိရင်တရားတွေပြတော့တရားမင်္ဂလာဆောင်တော်တဲ့ကိုနေမျိုးအောင်လို့ဆိုဟိုမှာတင်ငါညင်တော်ဆွေကိုမြို့တစ်မှာမလေးသူတို့ကဟိုမှာအင်္ဂသင်းတော်လေးတော့လှုပ်ချင်နေတာအဲ့လိုအမျိုးတွေဖြစ်နေပြီ။ဘာလဲဆိုတော့ခရစ်တော်ကိုရတဲ့အခါမှာဝိပုကိုးကွယ်ခြင်းနေရာကိုရှာတယ်။ဒီအတွက်ကျွန်တော်တို့အသင်းတော်မှာလည်းပဲခလေးလေးနှစ်နှစ်ပြည့်တဲ့ခလေးလေးကခုနမွေးနေ့ရှိတယ်။ဘယ်နှစ်လဲတော့ကျွန်တော်တို့မမီးတော့နှစ်နှစ်လောက်ရှိပြီးတော့မှဒီခလေးကဒီတိုင်းပဲရှိနေမယ်ဆိုရင်တော့
စိတ်ကောင်းရှာတယ်စကားမပြောတတ်ဘူးအဖေနဲ့စကားမပြောတတ်ဘူးအမေနဲ့စကားမပြောတတ်ဘူးအာပြဿနာပဲကျွန်တော်တို့ဒီဘုရားသားသမီးတွေအားလုံးပြောနိုင်ဖို့ရန်လိုတယ်ပြောတတ်ဖို့ရန်လိုတယ်ခက်ခဲလို့လာပါပဲခက်ခဲကြုံလာတဲ့အခါမှာခက်ခဲလို့ရဲရဲရင်ဝုန်းနဲ့ကြော်လွှားနိုင်ဖို့ရန်အတွက်လိုအပ်တယ်ဒီအတွက်ကျွန်တော်တို့အသင်းတော်အတွက်ယေရှုခရစ်တော်ကအသက်တော်ကိုစွန့်တယ်အသင်းတော်အတွက်ယေရှုခရစ်တော်ကအသက်တော်ကိုပေးတဲ့အတွက်အသင်းတော်မှာပါဝင်တဲ့လူတွေဟာယေရှုခရစ်တော်ထဲမှာရှိတဲ့ကုံလုံးကြွယ်ဝခြင်းကောင်းကြီးမင်္ဂလာကိုရရှိပိုင်ထိုက်တော်သူများဖြစ်တဲ့အတွက်ယေရှုခရစ်တော်ပေးတဲ့ဆုဘူးထဲမှာကုံလုံးကြွယ်ဝတော်ဆုကျေးဇူးတော်အရောက်ရှိတိုင်းပေါ်မှာခံစားရပါရှိလို့ဝိငါရဲ့တဲ့တဲ့တော်နဲ့ပတ်သက်တဲ့ဒုက္ခပတ်တော်ကိုဒီနေ့ဝိငါချင်းကိုညီကုန်းချုပ်ပါတယ်။ဖျားရှင်ကောင်းကြီးပေးပါစေ။